မန္တလေးတိုင်းဒေသကြီးမိုးကုံမြို့မှာတိုင်းသားလူမျိုးပေါင်းစုံကိုရှင်ပြုရဟန်းခံပွဲကျင်းပပြုလုပ်ခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီး MCN သတင်းတောက်ရင်မွန်ကသတင်းပေးပို့ထားပါတယ်။မန္တလေးတိုင်းဒေသကြီးမိုးကုံမြို့ညောင်သုံးမြင့်ပရိယတ်တိစာတင်တိုင်းမှာမြန်မာလူမျိုးတွေပြင်ကရင်ရှမ်းလီလျှောစတဲ့တိုင်းသားလူမျိုးတွေပါဝင်တဲ့ရှင်သာမဏေ108ပါးကိုပြီးခဲ့တဲ့မေလ14ရက်နေ့ကရှင်ပြုရဟန်းခံပွဲကျင်းပပြုလုပ်ခဲ့ပါတယ်။ဒီရှင်ပြုရဟန်းခံပွဲကိုမိုးကုံမြို့ညောင်သုံးမြင့်ပရိယတ်တိစာတင်တိုင်းကျောင်းလိုက်စီရတော့ဒေါက်တာဗဒ္ဒနာတေဇောတာရပြည်ဝင်သားကဦးစီးကျင်းပခဲ့တာပါ။ဒီလိုကလေးတွေကိုဒီလိုဗုဒ္ဓစာပေတင်တဲ့ခါကျတော့သူတို့ဆွဲမြဲသွားတော့ဗျာ။ဘာသာသာမှာခိုင်မြဲသွားတော့ဗျ။ဒီဖခင်နဲ့ပတ်သက်လို့လည်းအကုန်လုံးတိဟောဖခင်ဩကာသတို့အစပြီးတော့တရဏဂုံသုံးပါးဆိုအကုန်လုံး၅ပါးတိရရဲ့အကျိုးပြည့်တည်တယ်ဆိုအကုန်လုံးတိတဲ့ခါကျတော့သူတို့ဟာသင်္ကန်းဝတ်ပေးတဲ့ကျေးဇူးတည်အဲ့လိုဘုရားဘာသာရဲ့အနှစ်သာရတွေဖရာရဲ့ဂုဏ်တော်တွေနောက်တော့ဖရာအကြောင်းတို့ထဲထဲဝင်ဝင်သိကုန်ရပါတယ်တချို့ဘုရားဘာသာလူကြီးတွေတော်မှဘုရားဘာသာမျိုးဘလာဖြစ်လာတာတခါကြီးတို့ဖရာဘယ်နှခုနဲ့ပြฏิတယ်နေလဲမသိဘူးအဲ့ကလေးတွေသိတယ်အကျုပ်ကလေးတွေကအဲ့လောက်ထိကိုသူတို့ကဘုရားနဲ့ပတ်သက်လို့ထဲထဲဝင်ဝင်သိသွားတဲ့ကလေးတွေဖြစ်ပါတယ်ဒီရှင်ပြုရဟန်းခံပွဲကိုအစကရှင်သာမဏေအပါထောင်သာသနာပေါင်တွတ်သွင်းမှုယူရခဲ့ပေမဲ့လည်းစာတင်ကျောင်းတွေပြန်လည်ဖွင့်လှစ်မဲ့အချိန်နီးကပ်နေရကြောင်းရှင်သာမဏေ108ပါးကိုပဲရှင်ပြုရဟန်းခံပေးနိုင်ကြတာလည်းဖြစ်ပါတယ်။သူများလူတောင်ချိန်ပြီးတော့အာချာမိလို့အဲ့ဒါမျိုးလူဖြစ်တာ4နှစ်လောက်ရှိပြီ။ဟုတ်ကဲ့ဒီရတရားပေါ့လူဖို့တကယ်ဆက်အရာထားတာရှင်ပါတထောင်ဘုန်းကြီးတစ်ခါရှောက်နေတယ်ရှင်ပါတထောင်ရာထားတော့ဘုန်းဘုန်းကပြောတာဟုတ်တော့ရှိတစ်ခေါက်တောင်းလည်းလောက်လာတော့ဒီရှင်လောင်းလေးတွေလည်းပြီးကြောင်းဖွင့်တော့မှနည်းနည်းနဲ့နီးနီးကပ်လို့ဆိုတော့တိတ်အဆင်မပြေတော့ဘူးလို့ပြောလို့အဲ့တော့ဟိုကိုလည်းမရှာနိုင်ဆိုတော့ရှင်ကဘာတဆောင်ဆိုတော့အကြောင်းမို့ဒီလိုရှင်ပြုရဟန်းခံပွဲတွေကိုမိုးကုံမြို့ညောင်သုံးမြင့်ပရိယတ်တိစာတင်တိုင်းကျောင်းနိုင်ဆရာတော်ရဲ့ဦးဆောင်မှုတွေနဲ့2002ခုနှစ်ကနေစပြီးနှစ်စဉ်နှစ်တိုင်းကျင်းပပြုလုပ်ခဲ့တာဖြစ်ပြီးလာမယ့်ဝါရင်းကာလမတိုင်မီမှာလည်းအခုလိုရှင်ပြုရဟန်းခံပွဲတွေကိုညောင်သုံးမြင့်ပရိယတ်တိစာတင်တိုင်းမှာပဲကျင်းပပြုလုပ်ဖို့ရှိနေတယ်လို့ဆရာတော်ဖျားကမိန့်ကြားခဲ့ပါတယ်ရှင်။